Hello, good morning, Ma. Aku punya tu China, bono. Kuan Dong sura niu yang ni pa. Ero kena ni jalu sih no, pui tua ya rumi. Mana ka solusi ni tu dini mana ngaku tak tak pono. Biar tu mana ya solusi le activity yang ni ay join ke. Dini le tu life ubi me lu le pelu ya mana ni ale le. Dolly's egg was up, who counted one of my solution was I, my tea, double leaf, I sing I lamb or no. Error, me and it would need to need a light chippy bow. While we are near at the launch of the true sense of Puelio, me to yell, Bobby. ဟာဝေးရဲ့နေပညာရေးဘလောင်းမြင့်ပြီးတော့မှသူရဲ့ဟယ်အပ်စ်တဲ့ဘလောက်တုံးသမားများလဲဆိုလို့ရှင်ကဘာပေါ်မှာတောင်မှပေါ့နော်လာစဉ်မန်လီယူဇာကတန်900နှစ်ဆယ်အောင်ရှိရဲဆိုပြီးမျိုးတီးခွင့်ရတယ်။မြတ်တဘောပါသလောက်ပြောရမယ်ဆိုလို့ရှင်ဒီဟာဝေးရာဒီ True Sense မှာဘာတွေပါလာလဲဆိုတော့ဖစ်နက်စ်အီမိုရှင်စလစ်ဒိုက်ရက်ဆိုပြီးတော့မှအခန်းကဏ္ဍလေးခုပါလာတယ်ပြီးတော့ရှော့တာမ်ဟုတ်ပင်နဲ့လွန်တာမ်အသုံးပြုလို့ရမယ့်ပုံစံမျိုးသူသွားထားတာတွေ့ရတယ်ဒီရဲ့ True Sense မှာကျတော့25စက္ကန့်ကြာရဲဆိုလို့ရှင်အခုဒီ True Sense မှာကျတော့25စက္ကန့်ပဲကြာရဲပြီးတော့အီမိုရှင်နဲ့ပတ်သက်ပြီးတော့စိတ်ခံစာချက်မှုတွေကိုပြသပေးနိုင်တဲ့အရာတွေလည်းထည့်သွင်းပြီးတော့မှဒီနည်းပညာမှာပါလာတာဖြစ်တဲ့အတွက်ကြောင့်မလို့အားမြန်နေတဲ့တော်တော်ကိုမိုက်တဲ့True Sense ရဲ့နည်းပညာကိုဒီပွဲလေးမှာတည်တည်ကြာလီနာထောက်ခွင့်ရခဲ့ပါတယ် ဒီဟာဝေးဟက်လပ်ကိုပို့ပေးရဖြစ်ပါတယ်။ဒီဟာဝေးဟက်လပ်လို့လည်းပြောလို့ရတယ်။သူရဲ့ဒီဟာဝေးရဲ့ True Sense နည်းပညာဘလောက်တောင်တည်တည်ကြကြရှိလဲဆိုတော့ဒီရေကူးတာတွေနဲ့စမ်းသပ်ပြရယ်၊ဂေါ့ဖ်ကစားတွေနဲ့စမ်းသပ်ပြရယ်ပြီးတော့ပြေးတာ၊တေဘယ်တန်နစ်ရိုက်တာ၊ချက်တောင်ရိုက်တာ၊စပိန်စီယာစတဲ့ဒီစပေါ့စ်အက်တီဗီတီအများကြီးနဲ့သူတို့တည်တည်ကြကြလေးစမ်းသပ်ပြီးတော့မှဒီဟ
ော့သူတို့အခု launch လုပ်မယ်ဒီနိုင်မှာပါတဲ့ activity တွေကို test လုပ်ရပါတော့အခုသူတို့ရှင်းပြသွားတဲ့အချိန်မှာ test လုပ်ဖို့သူအားစားရင်ငုံဆောင်ရှဲမှာရေကူရာပြေးရာ ping pong ဘောလုံးရှင်းပါလေ golf ကျက်တာအမျိုးစုံပေါ့နော်ဒီ timing လုပ်တဲ့ဟာကြီးလည်းအဆုံရှိရဲအဲ့ဒါကိုသူကဒီဘာဝီရဲ့နောက်ဆုံး technology ဘယ်လောက်မြင့်သွားလဲဆိုရဲဟာကျမကြီးတို့ဘယ်လောက်ကနေ့စဉ်ဘဝမှာအထောက်ကူပြုသွားလဲဆိုရဲဟာကိုလုံးဝ amazing ထားကြတော့မှာတော့မိုက်ရဲအဲ့တော့မြေတော့နောက်ပိုင်းရဆက်ပါမယ်